ရမန်ဇလန်တွေအပိုင်းတစ်ကိုမျှော်နေတဲ့ပရိသတ်တွေအတွက်လာပါပြီနော်အခုဒီခန်းမှာဆိုရင်တော့နှင်းစီကသူ့တငယ်ချင်းဖြစ်တဲ့တင်းသေးဘူတရင်မကြီးမမဝတီနဲ့ပေးတွေ့လိုက်ပါပြီတပြေလို့ခေါ်တဲ့တင်းသေးဘူကတော့တော်တော်လေးကိုမမဝတီကိုဖမ်းရပြီးပြောဆိုနေတာဆိုတော့နှင်းစီတွေကဝင်ဟန့်နေရတာပေါ့ရှင်မမဝတီကစကားတွေကိုမလိုအပ်ပဲပြောတာမကြိုက်ဘူးလေအကဲအဲ့တော့အလုပ်ဆက်ရှိရသွားလို့တော့ပေါ့နှင်းစီကတော့ရွာမှာအရန်ကိုစွမ်းတဲ့ဆရာကြီးရှိတယ်ဆိုပြီးမမဝတီကိုပြောလိုက်ပါပြီဒါတွေကြောင့်မဲနှင်းစီကိုမမဝတီကအားကိုးနေရတာဒါကတော့ထအောင်ဆိုင်နဲ့ခိုင်နှုံရဲ့ယောက်ျားတို့တွေ့တဲ့အခန်းပေါ့ထအောင်ဆိုင်ကလည်းခိုင်နှုံရဲ့ယောက်ျားကိုငဲနိုင်လို့ဖြစ်နေတော့ခိုင်းတာပေါ့ရှင်။ဘာခိုင်းလဲဆိုတော့ထမင်းစားခန်းထဲမှာကျန်နေတဲ့သူ့ရဲ့ laptop အိတ်ကိုတွားယူပေးဆိုပြီးတော့ခိုင်းလိုက်တယ်။အဲ့ဒီခါမှာပဲခိုင်နှုံရဲ့ရောက်လာပြီးတော့သူ့ယောက်ျားကိုအဲ့ဒီလိုခိုင်းရပါမလားဆိုပြီးတော့မခံကြည့်မခံတာတွေဖြစ်နေပါရော။ laptop ကိုလည်းမြေပြင်ပေါ်လွှတ်ချပလိုက်တယ်။အဲ့ဒီအချိန်မှာပဲယူသနာတရားရောက်လာပြီးတော့လေးပွင့်ဆိုင်ပွဲကြမှာလေရော။ငါလင်ထိဓာတ်ကြည့်ဆိုတော့ခိုင်နှုံရဲ့နဲ့သမီးတောင်အပြိုဖြစ်နေပေမဲ့အခုချိန်ထိလင်းအပေါ်မှာတဝန်ကျိုးအရန်ကိုချစ်တဲ့လင်ချစ်ခင်ယူသနာတင်တို့ရဲ့ပွဲကတော့တကယ်ကိုသူ့နိုင်ကိုနိုင်ကိုအပြိုင်ချဲနေတော့တာပါပဲကဲဒီမှာကတော့မိမိကြီးတော်ဝအောင်သူဝတ်ဆင်ထားတဲ့ဆွဲကြိုးတွေငကက်တွေနဲ့လက်ဝတ်ရတနာတွေကတော့တကယ်ကိုအပြန်စားပဲနော်စိတ်ဓာတ်လေးတစ်ခုပါပဲစိတ်ဓာတ်ဆိုတာလဲသူအမွေတွေမှတ်တဲ့ရမတ်တစ်ခုပဲပေါ့ရှင်ကိုရပိုင်ခွင့်ချက်ပို့ပြီးတော့လူကျင်တဲ့လောဘရမတ်တွေတောင်းလောင်နေပြီဆိုရင်တော့အဲ့ဒီလူရဲ့မျက်နှာကမအေးချမ်းဘူးဆိုတာဒေါ်ဝအောင်ကိုကြည့်ရင်သိနိုင်ပါတယ်။သွန်းဆက်ကလည်းမိမိကြီးဒေါ်ဝအောင်အကြိုက်ကိုလိုက်ပြီးတော့ပြောဆိုမြှောက်ပင်နေတာများသူများအိမ်တော်ကြီးကိုကြားတော့အားလည်းမဖြစ်ဓာတ်လည်းမဖြစ်တဲ့သူ့ယောက်ျားကြောက်ထအောင်ကြားတော့သူ့အဖက်တောင်းမလုပ်ဘူး။ဝအောင်ကလည်းချွေးမဖြစ်သူနဲ့မြီလေးကိုအတင်းတွေကိုချီကျူးအဖက်တွေလုံနေလိုက်တာများသူ့ရဲ့အရရကိုတောင်းသွေးမတော်သားမဆက်မြီကိုပေးအောင်မတဲ့မြီအရင်ကိုကြားတော့တတိတောင်မရအကုန်လုံးသေကုန်ပြီလေးပါလေးနဲ့ချွေးမအရင်နဲ့မြေအရင်ပေါ်မှာတော်တော်လေးကိုတန်ရုံးစင်ရှိရှာတဲ့သဘောပဲနော်ဒီမှာကတော့တင်းသေးဖို့စပြီးတော့ဒီအစိမ်ကြီးမှာအလုပ်လုပ်နေပါပြီအခုကတော့ကြော်ထက်အောင်ထမင်းစားနေတဲ့ချိန်မှာတင်းသေးဖို့ကဘေးနာနေပြီးတော့ကြော်ထက်အောင်ထမင်းစားဖို့အတွက်ပကံနဲ့ထမင်းနဲ့ဟင်းနေထည့်ပေးနေရင်ပဲသူကကြော်ထက်အောင်မြင်မှုပါတယ်ဆိုပြီးတော့ဇဝေဇဝါဖြစ်ပြီးတော့တေချာကြည့်နေတာတင်းသေးဖို့တော်တော်လေးကိုစဉ်းစားလိုက်ရပါတယ်ဟောတတိယသွားပါပြီကြော်ထက်အောင်ဘာတူလဲဆိုတော့တင်းသေးဖို့ကလုံးဝမှတ်မိသွားပါပြီဇက်ရှင်ကတော့မြင့်တဲ့မြင့်လာပါပြီနော်တင်သက်ဖို့တယောက်ကြော်ချက်အောင်ကိုမိုးနှောင်းရှိတဲ့နေရာကိုဖွင့်ပြောလိုက်မှလားမပြောဘူးလားဆိုတာကတော့ရင်ခုန်စရာကောင်းနေခဲ့ပါပြီပြီးတော့ရမတ်တင်နဲ့ဖုံးလွှမ်းနေတဲ့ဒီစိုင်ကြီးမှာဘာတွေဆက်ဖြစ်ကြမှာလဲကျင်းခဲတဲ့မိမိနဲ့မိုးနှောင်းလေးရောဘာတွေဆက်ဖြစ်လာမှာလဲနောက်တစ်ပတ်မှာတော့တကယ်ကိုရင်ခုန်စိတ်လှုပ်ရှားစရာအလှည့်အပြောင်းဇက်ကွက်တွေနဲ့ရမတ်ဇလန်တွေကြီးကိုကြည့်ရှုအားပေးရမှာဖြစ်ပါတယ်ဒီနေ့အပိုင်းလေးကတော့ဒီလောက်ပါပဲရှင်